ဒီမှာအမကျွန်တော်ညီမညီမညီမမောင်မဆိုင်ရောက်ရှိပါတယ်အမကမဆက်ကကျွန်တော်နံပါတ်3ပေါ့เนาะကျွန်မကနံပါတ်9ပါမိန်လေးထဲမှာတော့ငယ်ဆုံးပါကရှိဒီပြန်ဝဲဝဲကိုကျွန်မကကျွန်တော်ဟိုဘက်ကနေဒီလိုခဲ့တဲ့နည်းနည်းနည်းနောက်ကလေးကိုတွေ့ထားတဲ့အမဒီမှာပြိုင်နေတယ်ပေါ့เนาะဟိုမေးပေးပါဒီမှာဒီပြန်ဝဲပြန်ဝဲပေါ့အဖွဲ့ကိုပေါ့မွေးပေးပါဆိုတော့အမ လောက်ခဲ့တဲ့နှစ်ကလေးမိခိုင်းတယ်တော့အမလည်းအလုပ်များတာနဲ့မမေ့ဖြစ်တာနဲ့ဒီနေ့ကျွန်တော်တေးချာပေါ့အတဲမမေ့ပေးပါမေ့ပေးပါနဲ့အဲမဆက်ရအကြနဲ့အန်တီတူတော့တစင်မေးပေးတာပေါ့နော်ပြင်မဆက်ကဒီဖက်နေစင်းရင်ပေးပေးတယ်ပြီးတော့ဒီဖက်ကโอเคတေးချာပြီဆိုမှကျွန်မဟိုဘက်မှာအလုပ်ကလည်းများတယ်လေဒီဖက်ကတေးချာပြီဆိုမှဟိုဘက်ကအလုပ်ကိုခွဲယူပြီးလာပြိုင်ဖြစ်တာပေါ့နော်ဒီအဲ့တော
bo no di pwe a phe pye ko di pwe ne patet pi lo ho prahita lou so le lou lo ya de pye ho ko ma ti the de tu le ti ya me myo thami thu ye ne be che pyet la ma bo no a ja jama le sai win sa la bo no ma sai ja lo ho lo byo me jama ho di japan ma ji ba daw shao ni bi alou ne aim be lou ne kha cha lo bo wa ma ne ba ma တို့တမှုမရှိဘူးเนาะအဲကြောင့်ဒီဗမာပြန်လာပြီးနေဖြစ်ချင်တဲ့ဟာလှုပ်ချင်တဲ့ဟာလှုပ်နေဘိုးကမှလည်းနေအေးစစ်ဖြစ်သွားပြီဆိုတော့သဘောပေါ့เนาะအဲကြောင့်နေမှနောက်ဆန်တင်ရမယ်နေထားမရှိတော့ဘူးဆိုတဲ့အတွက်နေမဖြစ်ချင်လဲနေဘိုးကမှနေအကောင်းဆုံးဖြစ်အောင်လှုပ်ချင်လာလာခဲ့အဲအမကတိုက်တော်ပေးတာပေါ့เนาะအဲကြောင့်လည်းကျမခေါ်အားတွေပို့ပြီးတော့ဖြစ်တယ်အဓိကတော့သူကမိတ်ကက်စပင်ပေါ့အင်ဂျီဝတ်စားတွေပေါ့ဟာကျန်တာကတော့ဗမာကသူလှုပ်ပေးလို့မရဘူးလေကိုပေးတဲ့အမတ်ဒီအဖွဲရဲ့အမတ်ပင်းစီမင်းနေဆိုလေအကုန်လုံးရဲ့အရှိမအမတ်ပေးမှဖြစ်တဲ့အတွက်သူဘာမှအနောက်ကဘာမှလုပ်ပြလို့မရဘူးဒါကိုယ့်အကူစူးစမ်းမှရမှာလေအဲ့တော့ရေးကြောင်နေလေးပြောပြမယ်အဲ့တော့ရေးကြတော့ဟိုဘယ်လိုပြောမလဲတူတူမနေတာ15နှစ်လောက်ရှိပြီပေါ့နော်ဟုတ်ကဲ့ရှင်ဘယ်မှာတော့တားရကျမပဲဒီကျမပဲဟိုဂျပန်ထွက်သွားပြီးတော့ဟိုမိသားစုကလေးတွေပေါ့နော်ဟိုသူတို့စပိုဒီဂျပန်နေပြီးတော့ဒီဖေးကိုသူတို့ကတော့ဒီဆန်တန်းပြီးမှဟိုဖေးကိုထွက်လာတာပေါ့နော်ကျမသူတို့တရားဘူးကြောင့်ဆန်တန်းအောင်ပြီးမှခေါ်ထုတ်ပြီးတော့ဟိုဖေးမှာကြောင်းထားတယ်ကြောင်းပြီးရင်အလုပ်လဲလုပ်တက်အောင်ကျမသူတို့လမ်းညွှန်သင်ပေးတယ်အခုဆိုရင်ကြောင်းလဲတက်တယ်အလုပ်လဲလုပ်တက်တယ်ပေါ့နော်အဲဆိုကလေးတွေတွေ့လဲကျမပူဇော်မလို့တော့ဘူးလေအဲ့ကြောင့်ပါဘယ်နှစ်ယောက်ကိုလုပ်ပြီးသားသမီးက3ယောက်ပါအခုကျအကုန်လုံး10တန်းအောင်ပြီးတော့10ယောက်ပြီးမှဟုတ်ကဲ့အလုပ်လုပ်ကြအကြီးမှလည်းဆို8000လောက်ကျသွားပြီဟုတ်ကဲ့ဟုတ်ကဲ့ပါဒါနားကြီးပိတ်ဆက်ခဲ့ပြီပါဘာ့ကျမအကုန်လုံးစအောင်ဆုံးသူတို့ငယ်ငယ်ရောပေါ့နော်ခုချိန်ထိပိတ်ဆက်ခဲ့ပြီပါဘီခုဆိုလည်းသူတို့ကလည်းအမေကိုစိတ်ချရလေအမပြိုင်နေတာတော့ပြိုင်သူတို့လည်းကိုကအကုန်လုံးကျမသားသမီးတွေကိုအကုန်လုံးပုတ်ပွင့်လင်းလင်းပဲမမဒီလိုတွေလောက်ချင်းနဲ့သာသမီတွေကိုသာသမီတွေကိုယ့်အကြောင်းသိရလေအမေအကြောင်းသိတော့မမဆက်ချမ်းသာအောင်နေမမပြင်ရှင်မယ်ဆိုတော့ပြန်ကိုယ်သွားတဲ့နေရာလည်းကိုယ်မိခင်နိုင်ငံပဲလေပြင်အမတွေစီပဲဆိုတော့အကုန်လုံးကစိတ်ပူစံမရှိဘူးလေအဲ့ဒါအကုန်လုံးအေးအေးစစ်စစ်ပါပဲအဲဒီမစ်မြောင်ပြန်ပွဲကိုလည်းဘယ်လိုပြောမလဲအိမ်ထောင်ရှင်မျိုးသမီးတယောက်နေနဲ့အိမ်ရဲ့အတွင်းထဲမှာကြီးပဲမနေပဲနဲ့ဒီဘယ်လိုပြောလဲလူပတ်ဝတ်ကျေကိုထွက်ပြီးတော့ပြန်ပြီးတော့ကိုဘွားကိုဟိုဘယ်လိုပြောမလဲဟိုမြစ်တင်စီချင်တာပေါ့နော်အလပရေရောကျမ်းမာရေရောလူမှုရေရောပေါ့နော်ဒီအဖွဲ့စည်းမှဝင်ပြီးတော့ဝင်ပြိုင်ကြည့်ပါလို့ဖိတ်ခေါ်ချင်ပါနဲ့ဘာဖြစ်ဆိုဝင်ပြိုင်ရဂျိုးလဲနဲ့တဲ့ဒီဝင်းနာဆွေကိုရသည်ရှိမရသည်ရှိပေါ့နော်ဒီအဖွဲ့ကြီးလာရောက်ပြီးတော့ဟိုဝင်ကြည့်ပါဟိုလာရောက်ပြီးတော့ဆွေဟိုဘယ်လိုပြောမလဲလေလာကြည့်ပါပေါ့နော်။ဘာဖြစ်အရင်အကျိုးရှိမယ်လို့ကျမထင်ပါတယ်။ဟုတ်ကဲ့ရှင်။ကျန်ဝဲတွေတော့ယင်ခုံတာပါ။ခုကလေးကိုယင်ခုံနေပါလား။ဟုတ်ကဲ့ဆို။ဘယ်သူမဆိုတော့နော်။အဲ့ဝင်းနှဆူရောရချင်ကြတာပါပေါ့နော်။ဟုတ်ကဲ့ရှင်။အရင်ကိုယင်ခုံပါလေရှင်။ဟုတ်ကဲ့။